Hello, အားလုံးပဲမင်္ဂလာပါရှင်ထိုင်းစက်ပန်းနေပြီးတော့ပြန်နေကြိုဆိုလိုက်ပါတယ်အခုဆိုရင်တော့ညီမတို့ဆက်မယောင်ချပြီးနေရဲ့ဝိုင်ဖိုင်ဘီတာချိတ်ဆက်နေလေးကိုရှင်းပြပြီးခြင်းလို့ပါအဲတူရဲ့ပက်ကေ့ချင်းကဒီလိုပုံစံမျိုးပေါ့နော်သူမှာပါလေပါလေဆိုရင်မန်ယူရယ်စားရပါမယ်ဆက်ပါမယ်ပြီးအာဂျီ45ကြီးပဲဆိုတာလေးပါပါမယ်စတုံးတူရဲ့ထူးခြားချက်ကတော့သူမှာဆိုရင်ပေါ့နော်ဟိုအန်ဒနာကနှစ်
ဆက်သုံးရအောင်အဆင်ပြေပါတယ်ဒီဆက်ကလေးကိုဝယ်ခြင်းနဲ့ဆိုရင်တော့တောင်းကလာမှာဖြစ်ဖြစ်စမ်းကြောင်းမှာဖြစ်ဖြစ်လာရောက်ဝယ်လို့ရပါတယ်ရှင်